ဒီကဆမ်မာကြီးခရမ်းချီတီမာရဲ့အချင်းအောင်လေးတစ်ပုဒ်ဖြစ်တဲ့အမီတွေအတွက်ရည်ရွယ်ထားတဲ့ EEO ဆိုတဲ့ချင်းလေးကိုဆရာတော်ဖျားရည်မယ်လို့နဲ့ဒီနေ့ရှိဒီမှာအားလုံးရဲ့အမီပြီးတော့ဒီနေ့ကျွန်တော်လာကြတဲ့တမီးဖွားလေးရောပြပြတဲ့အားလုံးရဲ့အမီတွေရောတက်ဖို့ဒီဆွေးခံပြလို့ပြရစေဒီခက်ပြီးဆုံးရတယ်ဒီတောင်ကြီးပြီးကိုထပ်အောင်ဖြစ်သွားတယ်ဒီ
ပြီးတော့ဒီအချင်းကိုဒီလိုပြန်လိုက်ပတ်ပြီးဒီခါပေးချင်တာတော့ဒီကနေ့ဒီချက်အားကပြန်လာဖြစ်ပါရဲ့ရှင်ဒီနေ့တပည့်ဆရာတိုင်းနဲ့အချင်းကအမေအမေရောဒီတရားကကြားပါတဲ့အမေအားလုံးတဲ့ဒီချင်းလေးနဲ့စေတသိက်ခံပြရပါရှင်ဒီကဘာချီဦးစုခါလောကမကြောက်